Okay, TBH Labs ကနေကြိုဆိုပါရစေကျွန်တော်ဒီနေ့ full review လုပ်ပေးမှာက Xiaomi ရဲ့ Mi 11 Lite 5G NE ပါဆိုတော့ဒီကောင်ကိုကျွန်တော် full review မလုပ်ခင် live unboxing လေးလုပ်ထားခဲ့ဘူးတဲ့အဲ့ဒီ link ကိုကျွန်တော် description ထဲမှာထည့်ပေးထားမယ်မကြည့်ရသေးလို့ရှိရင်အဲ့မှာတော့ကြည့်လို့ရတယ် Okay ဆိုတော့ Mi 11 Lite 5G NE ဆိုတာကဘယ် class ကဖုန်းလဲဘယ်ဈေးဘယ်လောက်ရှိလဲအဲ့ဒါကိုတစ်ချက်အရင်ပြောမယ်ပေါ့နော်ဒီကောင်က mid range phone Mi 11 ရဲ့ Lite ဖြစ်တဲ့ version ဆိုတော့ပြောမယ်ဆိုနည်းနည်းလေး upper mid range ထဲကိုရောက်တယ်သူရဲ့ဈေးကလည်း9သိန်းခွဲ6သိန်းအဲ့ဒီဝင်ကျင်လောက်သွားတယ်ကျွန်တော်အတိအကျတော့မပြောတတ်ဘူးဘာလို့လဲဆိုတော့ဆိုင်နဲ့လည်းရောင်းတဲ့ဈေးတွေအတူမှမဟုတ်ဘူးဆိုတော့ကျွန်တော်ဒီနေ့ review လုပ်တဲ့ unit က RAM 6GB ROM 128GB edition ပါဆိုတော့ဒီဖုန်းမှာထူးခြားတာတွေကဘာလဲဆိုတော့သူကပေါ့တယ်ပါတယ်ဒါပေမဲ့တစ်ချိန်တည်းမှာပဲ screen size ကလည်းအရင်မသေးဘူး 6.55 inches ဆိုတော့ပြောမယ်ဆိုပုံမှန် size ပဲဒါပေမဲ့သူ့ရဲ့ thickness က 6.8mm ပဲရှိပြီးတော့ weight ကလည်း 158g ပဲရှိတယ်ဒါပေမဲ့သူ့ကိုပေါ့အောင်လုပ်ထားတာဖြစ်တဲ့အတွက်သူ့ရဲ့ build quality ကတော့အရင်ကောင်းတဲ့ထဲမှာမပါဘူးအထူးသဖြင့်ကျွန်တော်ဒီကောင်ကိုမကြိုက်တာဒီဘေးပေါင်တွေပေါ့နော်ဒီဘေးပေါင်တွေကအဲ့ဒီ glossy ဖြစ်တဲ့ plastic အရန်ဆန်တဲ့ material ကြီးသုံးထားတာကြီးကတိတ်သဘောမကျဘူးဒါပေမဲ့သူ့ရဲ့နောက်ဖက် back cover ကတော့ဒီ matte ဖြစ်လေလက်ရာတွေပါလေလည်းအရင်မထင်ဘူးဆိုတော့အဲ့ဒီချက်ကတော့အဆင်ပြေတယ်ဆိုတော့ဒီကောင်မှာ IP53 water resistant လေးလည်းပါတယ် water resistant လို့ပြောလို့ကောင်းတဲ့ level မျိုးတော့မဟုတ်ဘူး splash resistant လောက်ပဲဖြစ်တယ်လို့ပြောရမှာပေါ့ဆိုတော့ဖုန်းရဲ့ output ကိုကြည့်လိုက်မယ်ဆိုလို့ရှိရင် SIM slot ပါမယ် type C charger ပေါက်ပါမယ် speaker ပါမယ် speaker အပေါ်ဘက်မှာဒီ earpiece speaker အနေနဲ့လည်းတစ်လုံးထပ်ပါတယ်ဆိုတော့ဒီကောင်က stereo speaker ဖြစ်တယ်လို့ပြောရမယ်ဒါပေမဲ့သူ့ရဲ့အတန်ကကျယ်တာကျယ်အတန်မကောင်းအတန်ကတော်တော်လေးတော့ကျယ်တယ်ဒါပေမဲ့ဟို high volume တွေမှာတော်တော်လေးကို clarity မကောင်းဆိုတော့တခုထူးခြားတာဒီကောင် AMOLED display ဖြစ်တယ် always on display လည်းပါတယ်ဒါပေမဲ့သူ့ရဲ့ fingerprint က under display fingerprint မဟုတ်ဘူးဒီ power button ထဲမှာပဲတစ်ခါလေးထည့်ပေးထားတယ်ဒါပေမဲ့လည်းသူနဲ့ unlock လုပ်ရတာတော်တော်လေးအဆင်ပြေပါတယ်ဆိုတော့အဲ့နေရာမှာတော့အရင် complaint မရှိဘူးပေါ့နော်ဆိုတော့ display ကသူ့ရဲ့ဘယ်ဘက်အပေါ်တောက်မှာပန့်ရှိုးလေးလုပ်ပေးထားတယ်ခက်သေးသေးလေးပဲအဆင်ပြေတယ်ပုံမှန်ပဲဒီ display က Dolby Vision HDR10+ အဲ့ဒါတွေ compatible ဖြစ်တယ်800 nits အထိ peak brightness ရတယ်ဆိုလိုချင်တာကဒီဈေးနဲ့ဆိုလို့ရှိရင်ဒီ display ကတော်တော်လေးကောင်းတယ်ဒါပေမဲ့တော်တော်လေးမကောင်းတဲ့တနေရာရှိတယ်အဲ့ဒါကတော့သူ့ရဲ့ refresh rate သူ့ရဲ့ refresh rate ကတခြားသောhigher mid range တွေလိုမျိုး 120Hz နဲ့လာတာမျိုးမဟုတ်ဘူးဒီကောင် 90Hz နဲ့ပဲလာတယ်ပြီးတော့ out of the box ပေါ့နော်ဒီဖုန်းကိုဝယ်ပြီးချင်းဘူးရီကနေဖောက်လိုက်မယ်ဆိုလို့ရှိရင် 90Hz ကိုတန်းသုံးလို့ရမှာမဟုတ်ဘူးဆိုတော့ setting တွေကိုတော့ display setting တွေကိုတော့အဲ့ထဲကနေပြီးတော့မှ 90Hz option ကိုကိုယ့်ဘာသာကိုတော့ဖွင့်ပေးရမယ် 120Hz သုံးပြီးသားသူတွေအနေနဲ့ကဒီ 90Hz ဆိုတဲ့ခါကြီးကနည်းနည်းလေးတော့တခုခုတော့လိုနေတယ်လို့ခံစားရမှာပဲဒါပေမဲ့ကိုက 60Hz ကနေပြီးတော့ upgrade လုပ်မှာဆိုလို့ရှိရင်တော့တော်တော်လေးအဆင်ပြေပါတယ်ဘယ်လိုပဲပြောဒီဈေးနဲ့ 120Hz မရတာကတော့အားနည်းချက်လို့ထည့်ပြောလို့ရတဲ့အနေအထားမှာရှိတယ် display quality လေးကတော့တော်တော်ကောင်းပါတယ်ကျွန်တော်ခုနကပြောသလိုမျိုးပဲ brightness တွေလည်းကောင်းတယ် color saturation ဘာညာလည်းအဆင်ပြေတယ် color reproduction ဘာညာtrue to life ဖြစ်တယ်ဆိုတော့ဒီနေရာမှာကျွန်တော်တခုသိထားတာပေါ့နော်ကျွန်တော် live unboxing လုပ်တုန်းကလည်းကျွန်တော်ကိုလာပြောကြတယ်ဒီ black crash issue ရှိတယ်လို့ပြောတယ်ဒါပေမဲ့အဲ့ဒီ black crash issue ကကျွန်တော်စီမှာတော့လာပြီးတော့မထိခိုက်နေဘူးမပြောတတ်ဘူးနောက်ပိုင်း version တွေမှာပဲအဆင်ပြေသွားတာလားကျွန်တော်ပဲမကြုံရသေးတာလားအဲ့ဒါတော့မပြောပြတတ်ဘူးကျွန်တော် unit မှာတော့ကျွန်တော်အခုလောလောဆယ်ကင်နေတဲ့နှစ်ပတ်ဝန်းကျင်လောက်မှာတော့အဲ့ဒီပြဿနာမရှိသေးဘူးတော်တော်များများဖက်ကြည့်တာကတော့ Mi 11 Lite မှာဖြစ်တာဆိုတော့ Mi 11 Lite 5G NE မှာအဲ့ကောင်ကို fix လုပ်ပေးလိုက်တာလေဖြစ်ကောင်းဖြစ်နိုင်တယ်ဆိုတော့ဒီကောင်မှာသုံးထားတဲ့ SoC က Snapdragon 778 SoC 5G support လုပ်တယ်အဲ့ဒါကြောင့်မို့လို့ 5G NE လို့ခေါ်တာပေါ့နော်သူ့ရဲ့ performance က price to performance အရင်လိုချင်တဲ့သူတွေအနေနဲ့เนาะ game ကြီးပဲဆော့မဲ့သူတွေအနေနဲ့ကတော့အရင်အားရမှာမဟုတ်ဘူးဒီဈေးနဲ့ရှင်လိုက်ရင်ပြောတာဒါပေမဲ့တခြားသောသူတွေ game မဆော့ဘူးဆိုတဲ့သူတွေတော့ကတော့ဒေးတူတွေသုံးတာမှလို့နှေးကွေးနေတာမျိုးလေးလံနေတာမျိုး app တွေဖွင့်ရင်ကြာနေတာမျိုးအဲ့ဒါမျိုးကတော့လုံးဝကြုံရမှာမဟုတ်ဘူးဆိုလိုချင်တာကျွန်တော်တို့လူမျိုးပေါ့နော်ဖုန်းကိုပေါ့တာကြိုက်တယ်ပါတာကြိုက်တယ် game မဆော့ဘူးဆိုတဲ့သူတွေတော့ကတော်တော်လေးအဆင်ပြေတဲ့ SoC ပြဿနာတစ်ခုရှိတယ်ဘာလဲဆိုတော့ဒီကောင်နဲ့ကျွန်တော် Genshin Impact ခဏစမ်းဆော့ကြည့်တယ်ပေါ့နော်ဒီကောင်ပူလာတာအရင်မြန်လွန်းတယ်ဆိုတော့ဒီဖုန်းက physically ပေါ့တယ်ပါတယ်ဆိုတဲ့အခါမှာသူ့အတွက် cooling လုံးလုံးမရဘူးဆိုတော့ game ကြီးအကြာကြီး section ဆွဲရှော့မယ်ဆိုလို့ရှိရင် performance ကတဖြည်းဖြည်းနဲ့ကျလာနိုင်တယ်အဲ့ဒါလေးကိုထည့်စဉ်းစားထားဖို့လိုတယ်ပြီးတော့ game ဆော့လို့မကောင်းစေတဲ့နောက်တစ်ချက်ကသူ့ရဲ့ battery life သူ့ရဲ့ battery က 4250 mAh ပဲပါတယ်အဲ့ဒါကြောင့်မို့လို့လေဒီဖုန်းကဒီလောက်ထိပေါ့နေတာပါနေတာပေါ့နော်ဆိုတော့ဟို game ဆော့မဲ့သူတွေအတွက်ကတော့တရက်စာရုံးတဲ့ရုံစင်းမနက်9ညခွန်အဲ့လောက်ထိကတော့သုံးလို့အဆင်ပြေတယ်ဒါပေမဲ့ 2day ဖုန်းလည်းမဖြစ်သလို game ဆော့မယ်ဆိုလို့ရှိရင်လည်းအဲ့လိုတနေ့ကုန်တော့ခံမှာမဟုတ်ဘူး
ပြီးတော့အဲ့ဒီ battery နဲ့ပတ်သက်ပြီးတော့နောက်ထပ်မကြိုက်တာတစ်ချက်ရှိသေးတယ်အဲ့ဒါဒီကောင်ရဲ့ charging speed ဒီကောင်မှာ out of the box 33W fast charging ပါတယ်ဒါပေမဲ့ 33W fast charging ဆိုတာဒီခေတ်မှာမြန်တယ်ဆိုတဲ့အနေအထားမရှိတော့ဘူးဒီကောင်နဲ့ဈေးနှုန်းတူပေါ့နော်ဒီကောင်ပတ်ဝန်းကျင်လောက်မှာ 67W charger ဘာညာအဲ့ဒါတွေကရနေပြီဒါဒီကောင်မှာအဲ့ဒါမရတာလေးကတိတ်သဘောမကျစရာလေးပေါ့ဒါပေမဲ့သဘောကျစရာကောင်းတာနောက်တစ်ခုရှိသေးတယ်ဗျအဲ့ဒါဒီကောင်ရဲ့ camera အထူးသဖြင့်သူ့ရဲ့နောက်ဘက်က camera ပေါ့နော် selfie camera ကတော့ over expose ဖြစ်တယ်အရန်ဖြူတယ်တိတ်သဘောမကျဘူးလို့ခံစားရတယ်ဒါပေမဲ့သူ့ရဲ့အနောက်က camera ကတော်တော်လေးကိုကောင်းတယ်သူ့မှာ camera 3 လုံးပါတယ် 64 megapixel f1.8 ရဲ့8 megapixel ultra wide f2.2 ရဲ့ telephoto macro နှစ်ခုပေါင်းထားတဲ့5 megapixel f2.4 ရဲ့သူ့ရဲ့ macro ကလည်းတော်တော်လေးမိုက်တယ်မဆိုးဘူး5 megapixel ပဲပါတယ်ဆိုပေမဲ့အလင်းအောင်ကောင်းကောင်းရတဲ့အချိန်ပါညာမျိုးမှာဆိုလို့ရှိရင်တော်တော်လေးသုံးရတာအဆင်ပြေတယ်။တုံနေလေးလို့ထွက်လာတဲ့ဓာတ်ပုံတွေကဒီလေးလေးကောင်းကောင်းရှိသလို dynamic range လည်းဒီဈေးမှာဆိုလို့ရှိရင်တော်တော်လေးကောင်းတဲ့အနေအထားတစ်ခုလို့ပြောလို့ရတယ်။ဒါပေမဲ့ low light photography မှာတော့အရင်အားရစရာမျိုးမရှိဘူး။ low light မှာဆိုလို့ရှိရင်တော့ဒီဈေးဝန်းကျင်ကဒီ level ဖုန်းတွေကတော့အဲ့လိုပဲနေမှာပဲ။ဗီဒီယိုရိုက်မယ်ဆိုလို့ရှိရင် 4K ကို 30fps ထိရိုက်လို့ရမယ် 1080p ကို 120fps 720p ဆိုလို့ရှိရင် 960fps ထိ super slow mo ရိုက်လို့ရတယ်။ဆိုတော့အကြမ်းမြင့်အနေနဲ့ပေါ့နော်ခြုံငုံပြီးတော့ဒီဖုန်းကိုပြောမယ်ဆိုလို့ရှိရင်ဒီဖုန်းကလူတိုင်းကိုဟာရတိုက်တန်တယ်ဒါပြေးဝယ်လိုက်လို့recommend ပေးလို့ကောင်းတဲ့ဖုန်းတစ်လုံးတော့မဟုတ်ဘူးဒီကောင်နဲ့လူရွေးတယ်minimalist ဖြစ်တဲ့သူတိတ်ပြီးတော့ multimedia consumption မများတဲ့သူကင်မရာကောင်းတာလေးတော့လိုချင်တယ်ဆိုတဲ့သူဒါမှမဟုတ်အလှအပကြိုက်တယ်ဆိုတဲ့သူအထူးသဖြင့်ကျွန်တော်အခုမှတေချာပြန်စဉ်းစားကြည့်တော့ဒီဖုန်းက main ကလေးတွေအတွက်တော်တော်လေးတင့်တော်တဲ့ဖုန်း main ကလေးဂိုင်နဲ့ဖုန်းရလို့တော့မဟုတ်ဘူးဗျာအဲ့လိုဖုန်းမျိုးလည်းမရှိဘူးပေါ့အရန်ကြီး power hungry မဖြစ်တဲ့သူဘယ်သူမဆိုကျွန်တော်ဒီကောင်ကို recommend ပေးလို့ရတယ်ဒါပေမဲ့ price to performance အကောင်းဆုံးကိုလိုချင်တယ် battery အထန်ဆုံးကိုလိုချင်တယ် performance မြင့်တာ game ဆော့တာ camera ကိုကြတော့တိတ်ပြီးတော့ဦးစားမပေးတဲ့သူအနေနဲ့ကြတော့ဒီကောင်တိတ်ပြီးတော့အားရစရာမရှိဘူး okay ဆိုတော့ခင်ဗျားတို့ရောဖုန်းတစ်လုံးမှာဒီလိုမျိုးပေါ့တာပါတာ camera ကောင်းတာ performance ကလုံလောက်တာအဲ့လောက်ကိုကြိုက်လားဒါမှမဟုတ် battery ကောင်းကောင်း performance ကောင်းကောင်း camera တိတ်ပြီးတော့ဒီမဆိုင်ဘူးဆိုတဲ့သူမျိုးလားခင်ဗျားတို့သာဆိုလို့ရှိရင်ရောဒီဖုန်းကိုရွေးချယ်ပြလိမ့်မယ်လို့ထင်လားအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိခုံသွားလို့ရပါတယ် okay နောက်နေ့မှတွေ့တော့